ta ဘာလို့ပြောမလဲဆိုတော့ဒါကလည်းဟိုအရင်တော့တော့ရှောက်ခဲ့ဘူးတယ်ရွှေကြုံအနေနဲ့ဒီဟိုမှာပေါ့နော်ဒီရုပ်ရှင်အစည်းအရုံးမှာဒါမဲ့မပါခဲ့ပါဘူးဒီအဲ့တော့တော့ဒီဟိုအောက်ဘက်ကဒီ ND2 လို့ပါတော့အရင်တော့တော့နော်မပါခဲ့ဘူးမပါခဲ့လဲဘာမှမဖြစ်ဘူးပေါ့ရင်ထဲမှာတော့ဟိုဒါကလည်းသူကလည်းသူရုပ်ရှင်ကားကြီးတွေရိုက်နေပါပြီဟလာဗီဒီယိုဆိုရင်လည်းအကုန်နဲ့တွဲရိုက်ခဲ့တာ၈ကား၉ကားလောက်ရှိပါအခုဆိုရင်ဟလာရုပ်ရှင်ကားကြီး၅ကားအနေနဲ့တကားပြီးဆုံးပြီးရုံပေါ်တင်တော့မှာပါဒါလည်းသူအမှုပညာနဲ့သူလှုပ်ရှားနေပါတလုံးမဲ့အခုပြောချင်တယ်အခုတို့ဘုရားအမှုပညာသမားတယောက်ပေါ့နော်ပရိသတ်ကနာမည်ပေးထားတဲ့နေမျိုးအောင်ဆိုတဲ့နာမည်တလုံးနဲ့အခုအမှုပညာလောကမှာဒီနေ့ဒီချိန်ဒီအခုရက်တည်နေနိုင်တဲ့လူတယောက်ဟာလားမင်းသားတယောက်ကသာမင်းသားဖြစ်ရမယ်လို့ပါမလားပေါ့သူ့ရဲ့ကြိုးစားအားထုတ်မှုသူ့ဘာသူရွှေကြိုးမကဘာကြီးပဲပါပါကိုယ့်ရဲ့အထီးကကြိုးစားအားထုတ်မှုနဲ့လုံလောက်ဝရိယရှိဖို့ရဲ့ဆရာသမားတွေရဲ့တွင်တင်ဆုံးမတဲ့စကားကိုတိတိကျကျမှန်မှန်ကန်ကန်လိုက်နာဖို့ရဲ့ကိုယ်လေ့လာအားထုတ်မှုရဲ့အဲ့ဒါအရေးကြီးလိမ့်မယ်လို့ဘာထင်ပါလဲဟုတ်ကဲ့ပါကိုရဲ့ဒါစူးစမ်းမှုရောကိုဘယ်လိုမျိုးအားကျဉ်းနှံမှုရရှိရလားသူရဲ့အကွာတော့လူအိုင်းတော့သူ့ဟိုပါပေါ့နော်ဟိုပြောပေးတယ်သင်ပေးတယ်တွင်တင်နေဆုံးမတယ်အကိုလည်းအောက်ခြေကနေတက်လာတာနေမျိုးအောင်ဆိုတဲ့နာမည်တစ်လုံးကိုရဖို့အတွက်အများကြီးပေးဆက်ခဲ့ရတာအမှုပညာလမ်းကြောင်းပေါ့မှာသူတို့အကိုနဲ့ရှင်ပြီးတော့နမူနာတွေအကိုပြောပြတယ်သင်ပေးတယ်သူတို့ယူရာမယူရာတော့သူတို့အပိုင်းပေါ့အဲ့ဒါအကိုနဲ့မဆိုင်ဘူးဒါပါပြည်သူကြီးအောင်ကိုယ့်ရဲ့အသားကိုပေါ့နော်ဘယ်လိုမျိုးကိုယ်နဲ့တွဲပြီးတော့မြင်ရမလဲဘယ်လိုမျိုးပုံစံနဲ့မြင်ရမလဲပေါ့နော်ကားကြီးကတော့ဗီဒီယိုကားအနေနဲ့ကတော့အသိမရှိတော့ဘူးညီမတို့ထွက်ထားပြီးတော့၃၄ကားလောက်ပဲရှိတော့မယ်အကိုနဲ့ရုပ်ရှင်ကားကြီးတွေမှာတော့တွဲရိုက်ထားတော့မရှိဘူးမရှိဘူးသူလည်းတနေတလောက်ဘယ်လိုကုန်းမလဲဟောပေါ့နော်အမှုပညာတမားတယောက်ရဲ့သာသမီရအမှုပညာဝါသနာပါတာတော့မဆမ်းပါဘူးအောင်မြင်တာမောင်မြင်တာတော့ဒါသူ့အပိုင်းပဲဆိုင်လိမ့်မယ်လို့ကိုထင်တယ်လေပရိသတ်ကိုသူဘလို့ဆွဲဆောင်နိုင်မလဲအဲ့ဒါသူ့ရဲ့အရေးချင်းပဲလေပေါ်တော့အဲ့လိုပဲဟုတ်ကဲ့ပါကိုခုလက်တလုံးနည်းနည်းလောက်ရှောင်ရပါရေးရှိတယ်ဟုတ်ကဲ့အကိုဒီမှာဟောပါတော့တညင်မှာအကိုဗီဒီယိုကားလေးတကားရိုက်မယ်နန္ဒကျော်နဲ့နန္ဒကျော်ရဲ့ဒရိုက်တာနန္ဒကျော်ရဲ့အကိုရဲ့စူပန်ထွားရင်နောက်ပြီးတရုတ်ဆောင်နေနေပေါ့နော်ရိုက်မယ်အဲ့ဒါရိုက်ပြီးတဲ့ဒီလာထဲမှာပဲအကိုတို့တောင်ကြီးကိုတက်မယ်အကိုသွေးကြွေးဆိုတဲ့ကာယီရုပ်ရှင်ကာယီတက်ရင်မှဘူလောဆယ်တဲ့တာပါမှာ